ကဲမကတော့ဝမ်ဖိုးပါဗျာနော်ဒီမဲ့ဖြစ်ဒီမဲ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဲပတ်စဝတ်တောက်ထားတယ်ဗျာရေးစင်းတာဗျာနော်တောက်ထားတာဗျာအောက်ကြီးမှာဒီလေးငယ်လေးရတော့ဝေးကန်သွားတယ်ဗျာအမတ်ဝမ်တူးပါဗျာအမတ်တက်သွားပြီကလေးပါ3ဝမ်ပါဗျာကဲကလားလေးစားပြီထိုးထားတယ်ဇွဲကြီးမဲ့ပါသွားပြီဗျာအမတ်ချောကန်လိုက်တယ်ဗျာကဲပါပါပါရမြည်ကျန်တည်ထားတယ်ဗျာအမြည်ကြီးပဲဗျာ
ပြန်ပြန်တဲထားတယ်ဗျာတက်ကန်ထားပဲညီငယ်လေးအကြိုက်ပါဗျာနော်အတူအကြိုက်ပါပဲဗျာတက်ရွယ်နေမလောက်အောင်တဲနေတယ်ဗျာတကယ်ကဲမကတော့ fight 2ဖြစ်သွားပြီနော်3ဘတ်ပါ fight 2ဖြစ်သွားပြီဗျာ3ဘတ်သွားတယ်ကဲစာဝေးထိုးထားတဲ့အတားရပဲကဲချက်ပြန်တိုက်ရင်ကတော့ကိုကလေးတွေကတော့မရအောင်ပြန်တော့ကျွန်တော်ညီငယ်လေးတွေကတော့တဲလာပါပဲကြည့်လာပါဗျာနော်ကဲဗျာဝေးကန်သွားပြန်ပြီဗျာနော်ညီငယ်လေးရတယ်နော်ဒီနေ့လေးဝင်းရှိန်နေရလားမသိဘူးနော်ကျွန်တော်ကလေးတွေကတော့ကဲမ4 5ဖြစ်သွားပြီ4 0ဝယ်မဖြစ်ဘူးလားဆရာလေ4 0ဝယ်မက်ပြတ်တကုတ်ကရှဲလေးနဲ့ကူညီပြန်နော်ဟုတ်ကဲ3 5ပါဗျာအမတ်ရဲဘော်ကြီးထိုးထားပြီကဲပြေဆုံးကလေးကတော့ဒါကလားလေးတဲပေးထားတယ်အကောင်းဆုံးပဲကဲတရုတ်လေးပဲကြောင်မဲ့ကြံတော့တယ်နော်ကဲကောင်းပါလေဗျာနော်တောင်လေးကိုကန်သွားတယ်ဗျာနောက်ကိုကဲ fight 3ဗျာကဲကောင်းပြီညာလိုင်းကိုထိုးထားတယ်ဗျာသဘောကျလို့ကျွန်တော်ကဲကောင်းပဲမလေးဗျာကဲမောင်မောင်ကဲမ3 5ပါဗျာကျွန်တော်ပြန်ရတယ်ကျွန်တော်ပြန်တယ်ကျွန်တော်ကဝင်စားပြီးထိုးတာပဲဗျာဆွဲစာမှာတိုင်လို့မှာတော့မဟုတ်ဘူးကဲလိုက်တဲထားတယ်ကောင်းမှုဆုံးပဲဗျာတဲထားတာ very good ဗျာအေးဓာတ်တယ်ဗျာကဲပြန်ရထားတယ်အာမားပါဗျာဒီလေးဗျာကဲချက်ချပြေးရအောင်နည်းငယ်နားလည်းမလွဲသွားတယ်ဗျာနော်ကျေမာလို့လည်းကဲအမတ် fight off ပါဗျာဟုတ်ကဲ့ဆက်ပါ4 5ပါဗျာ sorry နော်4 5ကျော်ဆိုမျိုးအခုလာလို့လက်ရှိပေါင်းဝင်ကြီးလေဟုတ်ကဲ့ပါတော့အသက်ကြီးရယ်နော်ဒီဘက်ကဒါနည်းနည်းအသက်ကြီးနေပါဗျာဦးလေးရယ်နော်ဒါကလေးနဲ့ခြေစွမ်းလေးတွေဒါထုတ်ကြရအောင်ဗျာခတ်တယ်ဗျာဒါပဲနော်ပုံမှန်လေးသားလေးရယ်နော်ဟုတ်ပါဝါ5 4ပါဗျာဟာပါဝါတို့ရဲ့ပုံမှန်လေးပုံကြတယ်ဗျာရောက်ပြီးခန်းတာလေရဲပါကောင်းပါဗျာ5 6ပြီးကြာသွားတယ်ဗျာနော်ကလေးတွေဆော့တာဟေးတဲ့ဟုတ်ကဲ့ဆော့နေတယ်ဦးလေးရယ်နော်ကဲပုံမှန်ချင်းမထွက်သေးဘူးကလေးတွေကနော်ညီလေးကတော့4 5ကြီးကနော်ပုံမှန်ချင်းမဟုတ်သေးခွင်းရှိန်နေရတာပရိသတ်ကိုရှိန်နေရတာတော့မသိဘူးနော်ပါပါပြီယာဟောဟောပါလေချင်းပါချင်းဟိုမှာလိုက်ကန်တာတော့မကြည့်ပြန်ပဲလေရေရဲဒီနေ့လိုက်ကန်ထားတယ်ဗျာကဲရှဲလေးနဲ့ကူပြီးပေးကြပါဦးဗျာနော်ကဲမကတော့5 4ပါဗျာတမတ်တာသေးတယ်ဗျာကဲလိုင်းလူလိုက်တော့ကဲဗျာလိုင်းနဲ့နင်းငယ်လေးပဲနော်တလမလောက်ပဲဝေးသွားတယ်ဗျာโอเคပါဗျာကျေးဇူးတင်ပါတယ်ကိုចောင်းကြီးเนาะကိုចောင်းတိုင်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကဲမိသွားပြန်ကြီးယာကလေးလေးเนาะဂျမ်ပင်ကတော့ဟုတ်ကလေးဗျာနည်းနည်းငယ်လုံးနေတယ်ဗျာညီငယ်လေးရာเนาะကိုចောင်းကြီးတွင်းပါဆိုဒီထားမကောင်းကောင်းတယ်เนาะကလေးရာကဲ fight over ဗျာဘယ်လက်ပြန်ကျွန်တော်ဒိုင်လုံးပဲဗျာအကောက်ပေါက်တင်ထားမယ်ဘယ်ဘက်ကမှမကြိုက်ဘူးတယောက်တစ်ဝဲအကောက်ကြီးသွားမယ်ပွေးကြီးထင်တာပဲเนาะကောင်းတယ်ဗျာတော့ကန်သွားတာအမကတော့ကျွန်တော်တို့โอเคจ้ะซันโยกะละกะวะซันโยเจซุติมาเลยจองดาอีกูโลวินแชร์ไปเลยเนาะแกก้องอีเปียอ๋อฟงอ่ะลาเลยเปียแกก้องหมดตรงเมตินไปแกควยกว่าดูเลยปุ๊ดตาเปียเนาะมะมาเห็นเนี่ยมาไลฟ์กูไม่จีบกูเอ้คุณดูดาโอเคตู้ตะเยเนี่ยตู้กันจีนเนี่ยเหรอดาโตก้องนี่เลยပြောออกมาเปียเนาะစစ်ဖိုက်ပါဗျာအမတ်တင်မလိုင်းသားလေးလောင်းရင်ဆရာလေးစီလာထိုးတာလေစားပဲဘက်ကမှမလောင်းရဲလို့ဒိုင်လို့ပြီးအကောက်ကောက်ပြန်ပြော့ဖမ်းမယ်အမလေးဒီဘက်ကပိုက်တိုးသွားတယ်ဗျာကိုရဲဘော်ရဲနော်တိုးသွားတယ်ဗျာကုံပြီလို့သူ့ဝေးလေးသွားတော့7ကဲအမတ်7 5ဖြစ်သွားပြီဗျာကဲ8 5ဆိုရင်တော့ကဲဒီဘက်ကနေပြကြည့်ရမယ်ဗျာကလေးငယ်လေး3ယောက်ပေါ့နော်ကဲ8 5ဖြစ်သွားပြီဗျာ8 chain သွားပြီကဲဒီဘက်ရောက်လာပြီဗျာညီငယ်လေးနော်ကဲဒီညီငယ်လေး3ယောက်ပဲဗျာเนาะဒါကျွန်တော်စရဲဘူးကလရောရင်းတော့ကလည်းပြေးမှာတင်မှုပါတယ်เนาะကလေးငယ်လေး3ယောက်လေးကိုယ့်ရဲ့ကိုယ့်ရဲ့သွားပြောစနေ3ယောက်ဒါမြင်ဘူးမဲ့ကျွန်တော်ပြေးကို like လုပ်ထားတဲ့လူတွေ follow လုပ်ထားတဲ့လူတွေကမြင်ဘူးမဲ့ဗျာเนาะကိုယ့်ရဲ့ပြောလိုက်ကဲ85ပါဗျာကဲကောင်းပြီဗျာအမလီကဲဒီဘက်ရောက်တော့ပိုကောင်းနေတယ်ဗျာညီငယ်လေးကเนาะညာလိုက်ဟိုမှာထိုးဆိုတာဗျာသူရဲ့ပိုက်အောက်ကအရှိအလေးနေဟဲ့လားဟဲ့ဟဲ့ဟဲ့ခွတ်ခွတ်ကည်ကဲအမ95ဗျာကဲကောင်းပြန်ပြီကဲ10 5ဗျာအမနံပါတ်ဇက်တိုက်ရတယ်ဗျာကလေးလေးရယ်ခွေစားပေးကြတာနော်10 5ပါဗျာဒီသွဲ3ယောက်ကတော့နော်ဒါကိုဆိုင်တို့ခံထားတယ်3ယောက်ပါဗျာကိုဆိုင်တို့ပုတ်ခံထားကိုရဲကဲဆယ်ထားတယ်ကောင်းတယ်ဗျာနော်ကဲကောင်းပါမယ်တက်ကန်တဲ့ညီငယ်ရအဲ့ကဲတက်ကန်သွားတာပြိတ္တိမြင်ပဲဗျာနော်ကောင်းပါလေဗျာအဲ့ကွင်းမှာကန်တယ်လို့ကန်ညီလေးကဲအမကတော့စက်တမ5မှာဗျာကဲကြားတယ်ဗျာ2ယောက်ကြားဗျာနော်ကိုကြောင်းနဲ့ကိုဘော်ကြီးကြားမှာပဲ2ယောက်ကြားအမတမရသွားပြန်ကြားကဲစက်တမ15စက်တမ5မှာဗျာနော်12 5ပါဗျာကဲထိုးပြီဘယ်လိုင်းဗျာကဲဘယ်လိုင်းနဲ့ကိုထိုးသွားတယ်ဗျာနော်ကဲ35ပါဗျာအကြောင်းကဖြစ်ပါတယ်။ဒီကနုတ်ကဘယ်လိုလဲ။စက္ကူမှာ9မှာကြာနော်။35ပါလေ။ခြာရည်မြော်ရည်ရှိတယ်။ဟုတ်ပါရဲ့နော်။
ไปไปเนาะเฮาไปไปเนี่ยเฮาไปไปเนี่ยนี่เลยสาบิกวนสาบิจี้อ่ะเนี่ยเนี่ยก้องเนี่ยพี่แกก้องเนี่ยเนี่ยว่าก้องดําเนี่ยก้องมาเนี่ยเนาะนี่เซลล์จูดาเนี่ยมันไม่เยอะเนี่ยก้องได้ชิ้น แกมาก็ไฟหุบบ่ะเนี่ยแกมาก็ไฟหุบบ่ะเนี่ยแกมาก็โหยอ่ะเนาะชื่อผุ่ชาแล้วชื่อมาจ้าแกอยู่เนี่ยแกมาซ้อมไปชื่อหุบไฟบ่ะเนี่ยแกเลยแกดีไปมาแล้วไฟดูดอกเลยเนี่ยแกเลยเนาะแกไฟหุบบ่ะเนี่ยแกไฟไล่ทุราเลยเอาเลยเนี่ยแกเพี้ยนอยู่ไม่หนีเลยเพี้ยนแล้วเราเว้ยดอกเลยเนี่ยแกมา เงี้ยเลยไล่กันนะลายาไปเนาะที่จ้าเลยเนาะเดี๋ยวมาเข้าไฟบ่ไปเนี่ยเข้าสิบเนี่ยแกไปเช่าตัวอยู่เนาะไปสิบเดือนอยู่เนาะไปเสียเลี้ยวมาจ้าเลี้ยวตัวเนาะเข้าสิบบ่เนี่ยเก็บไว้เสียเนี่ยเงี้ยเลยสาบิแกจะช่วยเนี่ยเก็บของมาไปทุเรศแกย่าตัวไปชินาเก็บเปลี่ยนลายดีเลย เดี๋ยวพอตัวเจ้าท่าเลยเปล่าเนาะตายาไปนี่ตัวไปไหมเลยตัวไปอย่างมาเนาะแกมีอะไรก็มาเลยแกกลีตรงยาวก็ได้ตัวอยู่เนาะแกนี่แกลีอะไรแกกลีตรงมาเนาะกลีตรงไปแกนี่ยาวเนาะตัวไปเลยแกกลีตรงยาวก็ได้แกมุมบุญยาวตัวไปเนาะเออขนาดอันนั้นไม่เจ็บดีมาเลยเปล่าเอาไปเข้าในชีวิตเราไม่เป็นไปเนาะไม่ดีไม่ดีเนาะ แกน้องมาเลยจะเราไล่เลี้ยวเลยเราอยากอาบีจับบอลกันเนาะเราไปเข้าในสีบาลีเลยเนี่ยให้เจนเลยเราไล่ตัวเองไปบ้างเลยเนาะกูรู้ว่าอยากที่ชุดเบียร์เบียร์จะได้อารมณ์มาเจ็บดีมั้ยเจ็บมาเลยเนี่ยเราอยากชุดนี้ชอบกันอยู่บ้างเลยอารมณ์มาเนี่ยเจ็บดีมาเลยเนี่ย